နောက်ထပ်ဆိုရင်တော့မြန်မာလုံသားတွေရဲ့အခွင့်အရေးဒါတွေကိုကာကွယ်နိုင်စွမ်းမရှိတဲ့ထိုင်းကွန်မြူနီ24ခုကိုတော့အမည်မဲစီရင်အဖြစ်စီရင်သွင်းထားတယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံကိုသွားရောက်လုပ်ကိုင်နေကြတဲ့မြန်မာလုံသားတွေရဲ့အခွင့်အရေးကိုကာကွယ်ပေးနိုင်စွမ်းမရှိတဲ့ထိုင်းကွန်မြူနီ24ခုကိုအမည်မဲစီရင်သွင်းထားတာဖြစ်ပြီးတော့မြန်မာလုံသားတွေကိုခေါ်ယူခွင့်ဒါတွေကိုလည်းပိတ်ပင်ထားတယ်လို့အလုံသမားအလုံကိုင်နဲ့လူမှုဝန်ထမ်းဒီတိကျက်ရေးပေါ့နော်။လူဝင်မှုကြီးကြပ်ရေးဝန်ကြီးဖြစ်တဲ့ဦးသိန်းစွေကနေစက်တင်ဘာလ28ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးအတွင်းပြောကြားသွားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒါစေတုတ္တရာမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးကျော်အောင်လင်ကဒါတင်သွင်းခဲ့တဲ့ပြည်ပရောက်အလုံသမားတွေကိုတပ်ဆိုင်ရာနိုင်ငံအစိုးရတွေနဲ့ညှိနှိုင်းပြီးတော့ကာကွယ်ဆောင်ရှောက်မှုပြုလုပ်ပေးဖို့တိုက်တွန်းခဲ့တဲ့အဆိုနဲ့ပတ်သက်ပြီးတော့ပြန်လည်ရှင်းလင်းခဲ့တဲ့အခါမှာပြည်အောင်စုဝင်ကြီးနေနဲ့ကအခုလိုမျိုးပဲထည့်သွင်းပြောကြားသွားခဲ့တာပါ။လိုင်စင်မရှိဘဲနဲ့ပြည်ပကိုမြန်မာလုံသားတွေပို့ဆောင်နေတဲ့ကုမ္ပဏီတွေကိုတတ်မှတ်ထားတဲ့အတိုင်းအရေးယူမှုတွေပြုလုပ်နေတယ်လို့ပဲထိုင်းနိုင်ငံကကုမ္ပဏီ24ခုနဲ့အလုပ်ရှင်ကိုယ်စားလှယ်6ဦးတို့ကိုလည်းအမိမဲစီးရင်တင်သွင်းဒီပေါ့နော်တွင်းထားတယ်ဆိုပြီးတော့လည်းသိရပါတယ်။ဒါရင်နဲ့ပတ်သက်ပြီးတော့လည်းအလုံသမားအလုံကိုင်းနဲ့လူမှုဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ပြည်အောင်စုဝန်ကြီးဖြစ်တဲ့ဦးသိန်းစွေရဲ့ပြောဆိုမှုတွေကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါရရှင့်။လိုင်စင်ရှိတဲ့ကုမ္ပဏီများကိုလူပွဲစားများဖြစ်တဲ့ဆိုရင်တော့ဒီကုံကူမူဒါစီကာဝေးဥပဒေအရေးယူနေပြီတွေ့ပြည်ရေးဝန်ကြီးဌာနဒီကုံကူတူဒါစီရဲ့နေနေအဖွဲ့တို့ဖွဲ့ပြောင်းပြီးတော့မှဝန်ကြီးဌာနချင်းချိတ်ဆက်ပြီးတော့မှဆောင်ရွက်ပေးလျက်ရှိပါတယ်။ဒါပြင်မြန်မာလူထုများရဲ့အခွင့်အရေးကာဝေးဆောင်ရွက်နိုင်မှုအပြည့်အဝရရှိဆောင်ရွက်နိုင်ရေးမရှိတဲ့ထိုင်းနိုင်ငံမှာအကူအညီ24ခုနဲ့အလို့ရှိကိုယ်စားလှယ်6ဦးလိုလည်းပဲအမည်မဲစင် blacklist တက်မှတ်ပြီးတော့မှမြန်မာလူထုများခေါ်ယူခြင်းကိုလည်းပဲသူရက်ဆိုင်ထားခဲ့ပါဟုတ်ကဲ့ပါဒီမှာဆိုရင်လည်းဦးကျော်အောင်လွင်ရဲ့အဆိုပေါ့နော်ဒါကိုလည်းပြည်သူ့လွှတ်တော်အမတ်6ဦးကနေဝင်ရောက်ဆွေးနွေးမှုတွေလည်းပြုလုပ်ခဲ့ပါသေးတယ်။တနက်ပင်မဲဆန္ဒနယ်ကဦးမြင့်ဦးကတော့ထိုင်းနိုင်ငံရောက်မြမရွှေပြောင်းလှုပ်သားအရေးအတွက်ကတော့၄တန်းလောက်ရှိနေတာဖြစ်ပြီးအတိုင်းမြင်ငယ်ပုဂ္ဂိုလ်ရဲ့ထိုင်းခီးစဉ်အပြီးမှာဆိုရင်လည်းထိုင်းနိုင်ငံရောက်မြမလှုပ်သားတွေရဲ့ဖမ်းဆီးခံရမှုထိမ့်သိမ်းခံရမှုဒါတွေကလည်းဖြစ်ပွားနေစေဖြစ်တဲ့အတွက်စိုးရိမ်မိပါတယ်ဆိုပြီးသူ့ရဲ့ဆွေးနွေးချက်ထဲမှာထည့်သွင်းပြောကြားမှုတွေလည်းရှိခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဥမြင့်ဦးရဲ့ဆွေးနွေးမှုတွေအကြောင်းတင်ဆက်လိုက်ရပါတယ်ရှင့်။တိုးတော်လေလေစုဘာရောက်စင်မှာလောက်သမားများနေပမာဏကတော့တူးပြီးမရနေတာ။ကျန်လာပြီတော့မခံရတာလေလုံ့ပြုတ်ခံရတာရှင်မသုံးနေတော့စတင်ပါလာကုန်ကနေပြီးတော့ဒီစင်ပါလာကုန်ထိကိုအထူးစစ်ဆေးမှုတွေပြုလုပ်ကြလို့လေအလွန်စိုးရိမ်မိပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒါပေါ့နော်ပြည်တွင်းကပေါ့နော်ဒါမြန်မာနိုင်ငံသားတွေအနေနဲ့ကသူတို့နေတာပြည်တွင်းမှာလောက်ခလာစားအစင်းပြည်ရဲ့အတွက်ပေါ့ဒါတခြားသောပြည်ပနိုင်ငံတွေကိုသွားပြီးတော့အလုပ်လုပ်ကြတယ်ဒီတည်းကမှဒါထိုင်းနဲ့မလေးရှားကိုတော့ဒါသွားရောက်လုပ်ကိုင်းမှာနော်အများဆုံးဖြစ်နေရပေါ့အခုဆိုရင်လည်းဒါသူတို့နေနဲ့ကထိုင်းကိုသွားပြီးအလုပ်လုပ်ကိုင်းတဲ့ခါမှာဆိုရင်ဒါမြန်မာလူသားတွေရဲ့အခွင့်အရေးကိုဒါကာကွယ်နိုင်စမ်းမရှိတဲ့ထိုင်းကုမ္ပဏီ24ခုကိုဒါအမိစင်းတင်သွင်းထားတယ်ပေါ့နော်အမိစင်းသွင်းထားတဲ့အခြေအနေပေါ့ဒီမှာဆိုရင်လည်းဒါဦးကျော်အောင်လွင်ရဲ့အဆိုကိုအလုပ်သမားအလုပ်ကိုင်းနဲ့လူမှုဝန်ထမ်းဒါလူဝင်မှုပေါ့နော်ကြီးကြပ်ရေးဝန်ကြီးဦးသိန်းစွေကနေမှတ်တမ်းတင်ပေးဖို့အတွက်ကိုလည်းလွှတ်တော်ကိုတိုက်တွန်းခဲ့ပြီးတော့အဆိုရှင်ကတော့လွှတ်တော်ရဲ့အဆုံးဖြတ်ကိုခံယူလိုပါတယ်ဆိုပြီးတော့ပြောကြားထားခဲ့တာပါဒါကြောင့်ပဲလွှတ်တော်အတွင်းမှာအဆုံးဖြတ်ခံယူတဲ့အခါမှာဆိုရင်မှတ်တမ်းတင်ဖို့ထောက်ခံသူများပြားခဲ့တဲ့အတွက်ကြောင့်ပဲပြည်သူလွှတ်တော်ကမှတ်တမ်းတင်စောင့်ကြည့်ဖို့အတွက်ဆုံးဖြတ်ခဲ့တယ်ဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့မြန်မာလူသားတွေရဲ့အခွင့်အရေးကိုကာကွယ်နိုင်စွမ်းမရှိတဲ့ထိုင်းကုမ္ပဏီပေါ့နော်24ခုကိုအမည်မဲဆင်းသွင်းခဲ့တဲ့အကြောင်းအရာတွေပါ